Nyamri miu bian ya yi dona dangu chi de la re jan pa pa ma ang zi ya si si yi ma ta ma nga se nga la au khan ta ta chit tui di su lai la nga ye ni ga ka yi miu da lu miao yi ta maro tan ku lu nga ghe du ba la si ang zi ya si chao ma phi bian ni re chi ni ne pa ta lu ta ta chit tui piu bia tha re video fine go ji u nai ma bi Shanti ne miao bai lao gai miu rin len na cha nyan khan ghe bi nao Dona dong nan ang zi ya si sin yi du bu khan ghe ya do si ta de ya jo ma tai bwe miya duin ti gai di song dan ya ya si ghe chao lin win yao khe du ta ta chit tui ga piu di Kamiya se shi ma ta ta chit tui di su lai la nga ye ni ang zi ya si sin yi duin ma tra bi la ghe bi ghe yi miu da lu miao yi de maro da pwe ten lin win yao khe chao tu du lin win yao la bi Dona dong nan bo ma ang zi ya si sin yi chi ni hu tu po biu su la jin pi di Salarunga gongdwe yi lanjang bai ni re duet, lanjang bian buin bu su re yi yue jet ku re ne la ra, eri lan puin bi yin bi bi su bi ro, elu biu bi ro, ko cha la ra, minu mani jin lu bi le mi dwa yin minu di ma ve de ni ya ma ho de ni ya ro, minu mi ma ve, mi dwa ra ne minu ta khan ya ma ve, elu biu ta re, jano ru sa twa la runga, in a ni ya chao se da ve me, eri in a ni ya chao se bi ma ba wu, ja re du yo, dan ya ya re du yo so yin, ne zong တရင်တရင်စာလောက်ရှိမယ်တရင်တရင်စာဆိုတော့ပထမနှစ်ဆက်တယောက်ကြတာနဲ့နောက်ပိုင်းတန်ရာရတာနဲ့ဆိုရင်တရားကြော်လောက်တော့ရှိမယ်ဟုတတားချစ်ထွေးကပြောကြသည်အောင်စီရစစ်စင်ရဲ့အတွင်းအထက်လူကြီးများ၏မတရားဖိနှိပ်အနိုင်ကျင့်ခံရမှုများရှိပြီးအောက်ခြေစစ်တီများမှာမလုံးချင်တော့လဲလုံနေရကြောင်းထို့သို့လုံဆောင်ရမှုကြောင့်ထိခိုက်ဒေဆုံးမှုများရှိပြီးစိတ်တပြည့်ရင်းနေကြောင်းဆက်လက်ပြောကြသည် ကိုမလုံးနိုင်တဲ့အရာကြီးကိုအတင်းဆုံးလုပ်ခိုင်းတာဘယ်သူမှမလုပ်ချင်ဘူးအကုန်လုံးကအမိန်ကြောင့်လုပ်နေရတာပဲရှိတယ်စိတ်မပါဘူးတိုက်ပွဲဖြစ်တဲ့အချိန်မှာဖိအားပေးမှုတွေကြောင့်မလုပ်ချင်လဲလုပ်မသွားချင်လဲသွားအဲ့လိုမျိုးတွေနဲ့မဖြစ်တင်တာတွေဖြစ်ပြီးတော့ကြာသွားတာတွေရှိတယ်အပေါ်ကလူကြီးတွေကြောင့်ပေါ့စာနာစိတ်မရှိဘူးသူတို့ဖြစ်ချင်တာသူတို့ရာထူးတိုးဖို့အဲ့ဒီအရာတွေလောက်ပ
ဆိုင်တဲ့ကြရာမျိုးတွေကထိခိုက်ကြဆုံးများလာတဲ့အချိန်ကြရင်သူတို့အတွက်ဆက်ပြီးတော့ထောက်ခံတာမျိုးမဖြစ်နိုင်တော့ဘူးဟုဆက်လက်ပြောကြသည်အကျန်းဖက်စစ်ကောင်စီ၏အောင်စရာစစ်စင်ရေးမှာတငယ်ညီနောင်ကိုပြန်လဲတင်ပိုင်ရန်ဖြစ်တော်လဲနာပေါင်းများစွာကြာမြင့်တော်လဲဒေါနာတောင်နန်းကိုမကြော်နိုင်ပေရတန်လျက်ရှိကြောင်းသိရှိရသည် မွန်ပြည်နယ်ရေမြူနယ်တွင်အကျန်းဖက်ဗမာစစ်တပ်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ရာအကျန်းဖက်ဗမာစစ်ကောင်စီတပ်သား၅ဦးသေဆုံးခဲ့ကြောင်းကစဲတူတပ်ရင်းတောင်ညိုတပ်ခွဲ၃မှတာဝန်ရှိသူတဦးကပြောဆိုသည်ဇူလိုင်လ၉ရက်နေ့ညနေ၅နာရီ၃၆မိနစ်ခန့်တွင်ရေမြူနယ်မော်ဂန်နေရွာအခြေစိုက်အကျန်းဖက်ဗမာစစ်တပ်၏ခလရ၁၆၂ဝေဖေရွာအခြေစိုက်အကျန်းဖက်ဗမာစစ်တပ်၏ အမတ်တ၃၁၈ခုနှစ်ပူပေါင်းရန်သူစစ်ကြောင်းသည်အမတ်တ၃၁၈ခုနှစ်တွင်လူစုက၉၃၀ဖြင့်ရွာသိပ်ရွာကိုရောက်ရှိလာကြောင်းသိရသည်ကျန်းဖက်ဗမာစစ်ကောင်စီတပ်သားများသည်ကွန်ကြိုက်ရွာနှင့်အမှတ်၈ပြည်တော်စုလမ်းမကြီးကိုစစ်ကြောင်းထိုး၍ဝင်ရောက်လာစဉ်တရင်အမျိုးသားလူမျိုးရေးတပ်မတော်တရင်၂၀ခုနှစ်ပြည်သူ့ကာကွယ်ရေးတပ်တောင်မျိုးစစ်ကြောင်းတခွဲ၃ပူးပေါင်းတိုက်ခိုက်ခဲ့
ဒီမိနစ်30ခန့်ကြာမြင့်ကအကျန်းဖက်ပမာစစ်တပ်ပမာငါးဦးတေဆုံးပြီးသုံးဦးပြင်းထန်တဲ့ရရရှိခဲ့ကြောင်းတေဆုံးသွားသောအကျန်းဖက်စစ်ကောင်စီတပ်သားများထံမှလက်နက်ကောက်ယူနိုင်ရန်ကြိုးစားခဲ့တော်လဲအကျန်းဖက်ပမာစစ်တပ်ပမာလက်နက်ကြီးပစ်ကူများစတိုက်ပစ်ခတ်ခြင်းကြောင့်ကောက်ယူနိုင်ခဲ့ခြင်းမရှိကြောင်းကစက်တူးတည့်ရင်တောင်းလို့တခွဲသုံးမှတာဝန်ရှိသူတဦးကရှင်းပြသည်။ ပကိုးတိုင်းကြောက်ကြီးမြို့နယ်တွင်ဇူလိုင်လ၈ရက်နေ့ကအကျန်းဖက်ပမာစစ်ကောင်စီတပ်ခမရ၄၃၉မှဟာဝေစာလက်နက်ကြီးတလုံးပစ်ခတ်မှုကြောင့်အရက်သားဤလူနေအိမ်တလုံးပျက်စီးခဲ့သည်ဟုတည်င်းရရှိသည့်ဇူလိုင်၈ရက်နေ့မနက်အချိန်မှာခမရ၄၃၉တပ်ကဟာဝေစာလက်နက်ကြီးတလုံးပစ်ခတ်တဲ့ရွာမကြီးကျေးရွာရှိကိုသိန်းစော်ထွေးရဲ့နေအိမ်ပေါ်ကြားရောက်ပောက်ကွဲခဲ့လို့အိမ်လုံးဝထိမှန်ပျက်စီ
สุไลนาโกเยนีรินเจ้าจีมิวเนชิเซจีเจียรินวิญญาณเสวยทาดีอาจารย์เพื่อนมาสกังสีเตพเอโกตอลันเยปูบองเตพเอกาได้ใครเคดีหูตียาดี มันนี่เนี่ยคนนายวันจะมาตอนนี้ผู้บังตะเพื่อก็ตัวยาวพิกเข้าเขยเลยไอ้ที่ได้ข่าวมาอาจารย์เพื่อนมาสิ่งสิบแปดที่ใครตีสมมุติไม่ใช่หรอไม่ตียาเดียวโลกเกี่ยมอยู่ด้านลมยาวีแต่ไม่รอตะเพื่อเนี่ยนี่จะตุเดียววะเลยแต่ท้องขยายใจทุ่มอยู่เนี่ยอันเดียร์แลนเนี่ยอยู่ด้านตะอูอาจารย์เพื่อนมาสิ่งสิบแปดอีพันสิจินขันลายบีนั่นสิเฉยที่มีด้านรู้เวียนเนี่ย อาศัยตัวเป็นในจังนี่จะตัวใจทุ่มอยู่กันช่วยเจ้าพี่เจ้าอย่าตียาดีมุ่งยืนเรื่องลุงเอ็มอยู่ด้านยาปงเซนอยู่พี่อาจารย์เพื่อนมาสิ่งสิ่งพันสิ่งขันยาบีพันสิ่งขันยาดีเจ้าเย่มามีดอกอาพี่ที่ดูกากวยจะเพื่อนเนี่ยที่ด้วยสั่งมูทเอาเป็นเบมูซาโตตันเดียสุสวยเจ้าพี่เจ้าที่ด้านขันยาเนี่ยที่ด้านเรื่องมีอาเนี่ยมาเบียวสูบพบเจ้าอย่าตียาดี โซว่ากิสานเนี่ยปัตย์เวที่พิวนายเองใจทุ่มตัวเลยเองอาจจะเพื่อเวียพากินพันสิขันยาดีแมงกันจังเนี่ยเพื่อเรื่องทุกกิสาบอสุนุนเนี่ยจังใจทุ่มตัวเลยเองอาจจะเนี่ยนี่จะตุ่มมาตียาดีทุกเย็นใจทุ่มอยู่ในตะคุเรื่องพิเกดีสงละด้วยปราฮิตาเพื่อเวียมีบ่าวเวที่ตาเกมีตาต้องเสียทำเนี่ยกูจำเพื่อมาสิ่งสิ่งกับพันสิเกบีพิจูกากวยจะเพื่อเนี่ยเสนอมุชิบากะสิจอยดูปูสังสิสิวิทางนี้จูชาจิมยาลูกสังลิชิดีหูเลยที่ตาเดินเยี่ยมยากะสุดีพ
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီနေ့ပဲဖြ
KNU တရင် KNU မျိုးသားအစည်းအရုံကော်တူးလေအုပ်ချုပ်နယ်မြေခလဲလွီထူခရိုင်မူးမြို့နယ်အတွင်းအာနာသိန်းအကျန်းဖက်စစ်ကောင်စီတပ်များမှပြည်သူလူထုများအားပြစ်မှတ်ထားပြီးပြည်သူလူထုများနေထိုင်ရာကျေးရွာများအတွင်းနှင့်လုံခြုံရေးသောက်ရာလုပ်ငန်းခွင်များအတွင်းသို့ရည်ရွယ်ချက်ရှိရှိလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်နေသောကြောင့်အပြစ်မဲ့အရက်သားပြည်သူနှစ်ဦးထိခိုက်ဒဏ်ရာရရှိပြီးနေအိမ်တလုံးထိခိုက်ပျက်စီးခဲ့ရပ
ဒီနေ့ကတော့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 
do ana ten jan pa si kong si te pwe miya di. Ye rin piu jie yua adwen du. Si se te mama lenne ji de long a bika ke ba di. ณท่องณเสลีคุณณสุไลลาคุณเยนิญาเฉิงတွင်อานาเต็งจันทร์พัสสิกองสีเตขมยะ3ยะคุณเตยิมะ84เตมมะละณจีณะลงอาปิกขะเขยาโทละณจีญาติเปมะเปญยออตวินจายอกปอกกวยเกโตจองโซจอซูมจีวินเลเซ่ช่องณตุณอูละณจีที่มันตันยายาชิเกวาดีณท่องณเสลีคุณณสุไลลาชิเยนิมะณะเฉิงတွင်อานาเต็งจันทร์พัสสิกองสีเต ခမရလေးရ၃၉မှာဟောင်းဝိဇာလက်နက်ကြီးတလုံးအားပြစ်ခတ်ခဲ့ရာထိုလက်နက်ကြီးသည်ရွာမကြီးကျေးရွာအတွင်းရှိဦးသိန်းစော်ထွေးနေအိမ်ပေါ်ကြားရောက်ပောက်ကွဲခဲ့သည်ထိုကဲ့သို့အာနာသိန်းအကျန်းဖက်စစ်ကောင်စီတပ်မှပြည်သူလူထုများအားပြစ်မှတ်ထားပြီးလက်နက်ကြီးများဖြင့်တိုက်ခိုက်နေသည့်အတွက်ပြည်သူလူထုဤအသက်အိုးအိမ်စည်းစိမ်များမှာ ထိခိုက်ပျက်စီးဆုံးရှုံးနေရပြီးပြည်သူလူထုများမှာလည်းကျေးရွာများအတွင်ကြောက်ရွံ့ထိတ်လန့်စွာဖြင့်အသက်ရှင်နေထိုင်နေကြရပါသည်